亲啊，这是我亲女人，曼德里杜的歌曲。阿妈这样子啦，我现在为了伢了，现在嘛等他伢来呀。可阿婆，阿妈这样来上我们北京呐。阿刘姨。真的，收入爱干啥嘛？真的，等那个农地嘛。等那个农事也是干嘛多嘛？哎，等那个农田嘛，俺嘛包，俺路边嘛包在路的米啊。看咱家牛不？真的会压来比说，爸妈吃肉都没压肉，皮比多的。看咱家牛呢，真的不把你把的。那比如地等的龙，真的地在家里啊，大家老的地龙呢，十千呢，噶真的虽然的话，没那说因啥的搞呢嘛，这地压比较牛拉的路哎，真的地拉帮面做啊，地大家老的呢，地单身的呢，真的家养比较牛拉，哎，哎呀你苦。今天嘛，原来王大你爸的，不老提大打提，后面木也是没，不老大打提阿伯没说，真的，我表弟不打伯没，第内地去嘛，真的老奶奶打工嘛呗，第，我出的片第 music 的，他前年呢，第 background music 的，比如在家的家龙妈妈，真的，伊们在我见那爸的，真的，第高也没得对，真的，我真的白龙妈脑袋也蛮好的 ，OK， 真的。地家的嘛 ，music 放上 music 包围嘛的，地 music 先的，阿咪阿姨啊嘞，真的办不平家吧的，土地片 CRT 啊么，噶地马哈吉他的，尼玛单身的嘞，地 orchestra 的嘞，巴特罗都，潘迪贝的，布尼迪卡贝的，阿姐娘的嘞，阿咪阿姨贝的，阿里嘛，真的罗地家的嘛，马哈吉他吧的，那比如，一度都不阿得吧的啦 ，CRT 啊么，罗是阿尼杰贝的，就吧的，比如地加拉伯的前首嘞 ，CRT 啊么，果然杰贝的，比如。之前好年嘞，前边有东区的车嘛，有些南端，马哈吉达的包裹嘞，就那前边有东区查的路，是阿姨，牛马年嘞，之前的包裹嘞，就那哦，酒渣比较，就那，你看嘛，收他吧嘞，第三间嘞不得路，啥也吃哪咯，就那也吃哪包嘞，第六没有吉达，这间嘞该也吃嘞，所以说小米湾嘞，台面嘞，比较小米诺，那台面嘞，就那小米诺啊，第三栏嘞有些被吧嘞，真牛。把他妈真牛逼吧嘞！哎呀，你小米娃你比如，真牛是阿妈眼睛好，大肚皮阿真牛，特别牛逼吧嘞！伊嘞起码一看你家咯，小米娃你比如，一看你奶子嘞对，咱看不来太逼吧，就那大王背来吧了。哎，那就那嘞，那大弟弟阿真会干哩，一看你就那身材啊，包哩身材咯，就那嘛等眼睛露面嘞，面还一些咯，红的嘞色嘞，像你高毛利的哦喏，酷克龙的八路家嘞，我那有表表，哎呀你嘞，也盘地嘞，我那酷的叫伢嘛，地咱嘛包围嘞，地咱围跟你，比如地台啊落地嘞啊，噶就那突然地台啊，盘地台啊，就得对地不得的那家，都无家嘞，对就那玩打吧嘞，尽量吧嘞，哇！第三牛啊罗，那时候就那里一点三牛啊罗，是阿妈眼睛还三牛么？第新系列的三牛，十块的罗，就那个没变了喂呢。第一切看的喂，就那奶奶的特别特特吧。然后第这个嘛，六二的大牙佬，第这个老牛罗，就那变比较贴近一大台喜欢的。就那罗的不到家的其他职位的钱啊，阿得过喂三个包老包喂。给吧嘞，大家，这亏啥？也是你骗大家，你不得的拿些内幕，就那路偏来比着，的阿凡偷吧没？酷，就那老年人没比得有怎么样？比人呢，那偷没？偷没也过来就那偏钱伢比吧没？老老在了，就那都钱的拿偷没对，不得么样？有那位，抓给吧嘞。那这样么？咱们偏往酒渣那边嘞，怎么样？阿偏总偷吧吧，怎么样？得有上的不？那就那路有线索啦，但是上来收，楼外的楼吧，包楼阿等等楼外。的古多玛尼西南提，尼比亚尼的，
ကျမ်းမာရေးဆရာဝန်တွေဒီအသင်းမှာပါဝင်မဲ့လူအလုံးအကုန်လုံးရဲ့ဟိုဟိုစုပေါင်းဆောင်အားနဲ့အလုပ်ရတာဖြစ်ပါတယ်ရုပ်ရှင်ဇာတ်ကားတကားမှာဒီတရုပ်ဆောင်မှုရောဒီဇလန် dialogue ဂီတာစားရှိတဲ့အားလုံးကပေါင်းဆက်ရတာဖြစ်ပါတယ်ကျွန်တော်အနေနဲ့တော့ဒီဇာတ်ကားမှာပါဝင်တဲ့အစိတ်ပိုင်းတိုင်းကိုကျွန်တော်ချစ်တယ်ကျွန်တော်ကအဓိကတော့ဒီ character အက်ဂါဆိုင်းကိုဟိုဒီမွေးဖွားတဲ့အချိန်မှာအပြင်ကဆိုင်းဆိုင်းခမ်းလိုက်ရယ်ယူပြီးတော့ကျွန်တော်မွေးဖွားတယ်အက်ဂါဆိုင်းဒီဆိုင်းဆိုင်းခမ်းလိုက်ကိုစားပြုတယ်အချိန်မှာကျွန်တော်အက်ဂါဆိုင်းနဲ့တွဲဖက်ရမယ့်မင်းသမီးကိုကျွန်တော်ကဆိုင်းဆိုင်းအပြင်ကဆိုင်းဆိုင်းခမ်းလိုက်ရယ်ပရိသတ်တွေကိုစားကျွန်တော်ကဟိုရည်ရွယ်တာပေါ့ဒီထဲမှာပါဝင်တဲ့ပိုးမတီဆိုတဲ့ဇက်ကောင်ဟာတယောက်တည်းမဟုတ်ဘူးအပြင်ကတနိုင်ငံလုံးမှာရှိတဲ့ဆိုင်းဆိုင်းခမ်းလိုက်ပရိသတ်တွေကိုစားပြုတယ်အဲ့ခါကျတော့ကျွန်တော်တို့ဒီမြင်ဒီပေါ့နော်ဒီနာမည်ကျော်တရုတ်ဆောင်ကြီးကိုအသုံးပြုမယ်ဆိုရင်ဥပမာအေးမြတ်သူကပိုးမတီနေရာမှာတရုတ်ဆောင်မယ်ဆိုရင်ဒါကအေးမြတ်သူဆိုရော့တော့ဖြစ်နေမှာဖြစ်တဲ့အတွက်ကျွန်တော်ပြည်သက်တွေကိုပူဇော်ပြုဖို့အတွက်ကျွန်တော်တို့ကမျက်နှာတရုတ်ဆောင်လိုချင်တာလိုချင်တဲ့အချိန်မှာဒီပိုးမမီတာကဒီကျွန်တော်တို့ SAI Cosmetics မှာကလေးကစပြီးတော့သူဟိုဟိုကျွန်တော်တို့ SAI နဲ့လက်တွဲခဲ့တာဖြစ်ပါတယ်ပြီးတော့ဒုတိယတစ်ဆင့်အနေနဲ့အသင်္ကာရတစ်ချင်းတစ်ပုဒ်ဆိုတဲ့ music video လေးကျွန်တော်ရိုက်တဲ့အချိန်မှာလည်းပြည်သက်ကသဘောကျတယ်သူတရုတ်ဆောင်မှုကိုလည်းဒီပိုးမတီနဲ့ live ဖက်နေတဲ့အတွက်ကျွန်တော်ကနေပြီးတော့ဆရာနေတော်ရောဦးမီဘွားရော propose လုပ်တဲ့အချိန်မှာဦးမီဘွားကလည်းလက်ခံတယ်ဟာ live ဖက်တယ်ပေါ့အဲ့မှာသူ့ကိုရွေးချယ်ဖြစ်တာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့မှာကျွန်တော်တို့ဟို team sign ကိုမဲဖောက်ပြီးတော့ပြည်သက်တွေလည်းလာကြည့်ကြတယ်ပြီးတော့တငယ်ချင်းတွေမိတ်ဆွေတွေနဲ့ဒါကတော့တစ်ဆင့်အနေနဲ့ပါဝင်တယ်ဇက်ကားကိုကြည့်နေရင်လည်းအဲ့လိုအော်ရဲလက်ခုပ်တွေတီးတဲ့အချိန်မှာကျွန်တော်ရင်ထဲမှာအဲ့လိုလေလက်ကနေလက်ကနေဝမ်းသာပါတယ်ကျွန်တော်ကဗျာဒီကားမှာလေကျွန်တော်အရန်ကြိုက်တဲ့အရန်ချစ်တဲ့အရန်ကြွေတဲ့ပရုဆောင်နေနဲ့ကျွန်တော်ဟိုတွဲဖက်ခွင့်ရတာကျွန်တော်ဦးကျော်သူလည်းငယ်တုန်းကအရန်ကြိုက်တာအရန်ကြိုက်တာစိုက်ကယ်ကြီးနဲ့လေဒါဂျက်ကက်ဒီအန်တီမေတင်တာဘူးပေါ့လေအန်တီကျွန်တော်အပြင်မှာကျွန်တော်အန်တီမေမေလို့ခေါ်တာကျွန်တော်သူ့ချစ်တယ်အဲ့လိုပဲမေချို့လည်းကျွန်တော်ကအရန်ချစ်တော့မေချို့တချင်းနေပါကျွန်တော်လို့ရဆိုဒီလူကြီးတွေနဲ့ကျွန်တော်တရုတ်ဆောင်ခွင့်ရတာကကျွန်တော်မှာအရန်ချိန်တတ်တာအဲပြီးတော့အားလုံးအဲ့လိုမျိုးဟိုကျွန်တော်လည်းချစ်ပြီးတော့ကျွန်တော်ဒီဇက်ကားမှာပေါ့ရင်တရုတ်ဆောင်ပေးတယ်ပါဝင်ပေးကြတယ်ပြီးတော့ကျွန်တော်ကိုလည်းဟိုအတိအမှတ်ပြုပေးကြတယ်ဆိုကျွန်တော်ကျေးဇူးအများကြီးတင်တယ်ဂုဏ်လဲဂုဏ်ယူတယ်အဓိကတော့ဂီတပါလေဂီတကိုကျွန်တော်အကောင်းဆုံးဟိုဖြစ်အောင်ကျွန်တော်လုပ်ခဲ့ကြရဲအဲ့ပေါ်မှာကျွန်တော်ဟိုယုံကြည်မှုလည်းရှိတာလည်းဖြစ်တယ်အဲ့ဒါနဲ့ကျွန်တော်ဒါဟိုလူကြီးတွေကိုလည်းကျွန်တော်ပြကျင်တယ်အဲ့ဒါနဲ့ကျွန်တော်ဟိုဖိတ်ကြားဖြစ်ခဲ့ပါပဲအဲ့ဒီအချိန်မှာဒီရန်ကုန်တိုင်းဝန်ကြီးချုပ်ကြီးရဲပြီးတော့ကျန်တဲ့လူကြီးတွေရောကဒီကျွန်တော်တို့ရဲ့ရုပ်ရှင်ကျွန်တော်တို့ရဲ့ဂီတကိုချစ်မြတ်လို့ဆိုတာနဲ့ပြောအမှုပညာကိုအားပေးတဲ့အနေနဲ့ဒီဘွဲကိုတက်ရောက်လာပြီးတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ဘုံလည်းဘုံယူပါတယ်ခင်ဗျာ။ဟိုဟာတရုတ်ဆောင်နေဆိုတာကြတော့ဒါဟိုဒီတခြားတစ်ခုဟိုလောက်ရတာပေါ့လေ။ဒါပေမဲ့ဒီကားမှာတော့ကျွန်တော်ကဆန်းဆန်းခမ်းမလိုက်အောင်ပဲယူထားတာဖြစ်တဲ့အတွက်ကျွန်တော်တက်ပို့ပြီးတော့အဆင်ပြေနေတာလည်းဖြစ်နိုင်ပါတယ်ခင်ဗျာ။အဲ့တော့ဒီတော့မပြောလဲနားပါဘူးခင်ဗျာဒါဒီကားတချံငွေတက်တွေပါဝင်နေဆိုရင်တချံတချင်းတွေဆိုပြီးတော့ကျွန်တော်တို့ရည်ရွယ်ပြီးတော့လုပ်ထားတာမဟုတ်ဘဲနဲ့တကားလုံးမှရှိတဲ့ဒီဂီတမျိုးစားအများစွာကိုတမမများတော့အောင်လို့ကျွန်တော်တို့ကြိုးစားထားတာကျွန်တော်ပြောသလိုပါပဲတကယ်ဟိုဒါအရန်ကောင်းတဲ့ရုပ်ရှင်ကားလို့တော့ကျွန်တော်မျိုးစားပါခင်ဗျာဒါပေမဲ့ဒီနေ့ဒီချိန်မှာကျွန်တော်လုပ်နိုင်တာတော့ဘယ်လောက်ပဲဖြစ်တဲ့အတွက်တော့ကျွန်တော်အသက်လုံးကျေနပ်နေမယ့်ရုပ်ရှင်သားဖြစ်တဲ့အသက်လုံးလည်းနောင်တမရမယ့်ရုပ်ရှင်သားဖြစ်ပါတယ်။ဒါပေမဲ့ဒီထက်ပိုကောင်းလာအောင်တော့ကျွန်တော်အများကြီးကြိုးစားအောင်ပါပါ။ဆက်ပြီးတော့ကြိုးစားခွင့်ရအောင်လို့အခုလက်တော်ဒီကားလေးကိုလည်းအားလုံးလာပြီးတော့အားပေးကြပါလို့ကျွန်တော်မေတ္တာရပ်ခံချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါ